အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာလံလေးကတော့မထူချမ်းဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလံစာမတ်တေရွှေတောင်စောစောစီစီကျွဲရဲဆော့ချောင်းနေပြီသူတို့ကအမေတပြားတမီးတပြားနဲ့ဘသူမှအပေါ်မပါဘူးမှတ်ပုံနဲ့ပြောတာပါအဲ့ဒါတယောက်တပြားနဲ့ဘဝကိုပင်ပန်းကြီးစွာဖျက်ဆီးနေရပါလေဆိုဝိုးမတောင်စေတို့ကကျွဲပဲကြောင်ကြောင်ပဲပဲရောင်ရောင်မတ်တေရွှေကိုချစ်တဲ့တော့အိုင်လာဗျူတွေကဖြစ်ပြန်ရောဟိုမှာမတ်တေရွှေတို့ကဘဲဘွားရောင်ရောင်ဘောပဲဘဲဘောတာပြောတာပါအဲ့ဒါနဲ့တောင်စေလဲနစ်စတာရန်ကိုအခုကြီးတောင်းပြီးမတ်တေရွှေကိုတခါတည်းတားတီးပို့လို့တောင်းဟိုမှာအဆင်မေကြောကြအရာမတ်တဲ့ရွှေကလည်းတရွှေတည်းရှိတော့ငချောက်ဘုတ်တိုင်းနဲ့ချင်းလင်းဖပတ်တွေပြန်ကျွေးပေးလိုက်တော့ဟိုငလဲတွေလည်းအကွင်းလိုက်ပဲအရာသူတို့အကွင်းလိုက်ဖြစ်တာကအချောင်းမဟုတ်ဘူးမတ်တဲ့ရွှေကသူ့အချောင်းနေတဲ့ကျွဲပြောက်သွားလို့တိုင်းတွေပတ်ကုန်ရောပိုင်ရှင်ပြောတော့လေပိုင်ရှင်ကရောရမှာမရောရင်သူ့အယူဆိုတော့ဟိုပါမတ်တဲ့ရွှေကျွဲပဲတွေးအောင်ရှာတော့မယ်မရရင်ငချောက်ဘေးတွေပေးရတော့မယ်ဆိုတော့စိတ်တွေညစ်ပြီးကျွဲရှာပုံတော့လို့တော့ကာကောင်းကျင်တော့မေချမ်းတပည့်ပိုင်ဆိုးခင်နဲ့တွေးပြီးကျွဲလိုချင်ကြိုလွှဲရမယ်ဆိုလို့မေချမ်းကိုကြက်ကြော်အရင်ဆက်တာလိုက်တာကျွဲကဒီမှာဆိုပြီးသေးတော့ဖောက်ပြနေလိုက်တည်တယ်ဟိုပါအမေချမ်းဆွမ်းချမ်းအရာနဲ့မတ်တင်ရွှေလေအမေချမ်းကိုကျေးဇူးတွေအသုံးတင်ပြီးဦးချမ်းလည်းဘာအတော်လဲမေးချီတာပိုင်စိုးခင်လည်းသူသိတော့ပြောပြလိုက်တယ်အမေချမ်းအဖေကအဖေချမ်းတော့မဟုတ်ပဲငါရွာပိုင်နဲ့ရွာစားဝင်းထုံထုံအရာသူ့ဘသူဘဏ္ဍရွာစားစားသူသမီးကရတမတချိုးလက်ဆံပြီးတော့မှဆိုတော့အဖိုးကြီးကအသုံးတင်နေတာသူမျက်နာပေါင်နာရိုက်တယ်တော့တိုးဝက်ပေးဦးလို့ပြီးမတင်ရွှေကိုတစ်ချက်လို့အမိန်တော့ပေးလိုက်တာမတင်ရွှေကလည်းလိမ့်မာချံတချိုးနဲ့ပဲတီးတော့မယ်ဆိုပြီးလူနကိုတဲဥပြံမှာတီးထုံလိုက်တာဒုက္ခနဲ့လှလာပဲတချိုးကအလုတ်လည်းမလုံးမတင်ရွှေပါလာတဲ့လက်ဝတ်လက်စားလေးတွေပေါင်နံပြီးသူလှုပ်ချင်တာလို့တာမတင်ရွှေလည်းထုလိုက်ရဲ့လိုက်သူဖေးဝင်းထုံတော့လည်းတင်းတွေချပါမယ်တမီမိုက်ဆိုတော့စိတ်နာနာနဲ့အဝတ်အစားတွေပဲရောင်းဆောင်ကာပြီးနေနေလိုက်တယ်အဲ့ဒါတချိုးကလည်းတစားတစားဆိုးလာပြီးမတင်ရွှေကိုထားရကအစာဝခိုင်းတာတထေသမီးလည်းရှက်ပေမဲ့လင်းကိုကြောက်တော့လာဝဲပေးတာနေကဘူးရေးကစားတော့တယောက်ချားထိုင်းတွေတီးထုတ်ပေးလိုက်တာဟိုပါမတင်ရွှေတို့ကောင်းမသိသွားတော့ထမိန်တော့မနိုင်တော့ဘူးအဲ့ဒါထမိန်မနိုင်တော့တခြားသီးတို့ကတိတ်ခါကြလို့ဆိုပြီးပြဿနာရှာတော့မတင်ရွှေလည်းမူးမူးနဲ့အချောက်ဖို့တိုင်းတွေတီးထုတ်ပေးလိုက်တာဟိုမှတခြားသီးတို့ကလည်းအင်းဝခင်မအကာထွန်ပေါင်းကြီးတွေဘာတွေနဲ့အဲ့ကနေမတင်ရွှေလည်းထိတ်မရတော့ပဲအကုန်လုံးပတ်တာတီးတာဘယင်တော့ဆောက်ပြုတ်မဆိုင်တော့ဘယင်လည်းအသုံးထုတာခိုင်းလိုက်တာဘော်ဒီအောင်တော့မရောက်လိုက်ဘူးတခါတည်းနတ်ဖြစ်သွားရင်ပြီးဆုံးတော့ပါပြီပေးချင်တဲ့ message ကတော့အထူးချမ်းရင်နတ်ဖြစ်တယ်ဆိုတာပါပဲဟိုပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ